ဲ့ခုသားရေးအတွက်ဒါဝင်ပေးတော့မယ် Yeah မင်းစော်တဲ့ငါစော်ကပုံမိုက်တယ်ဟဲ့ငါစော်ပုံမိုက်တယ် What မင်းစော်တဲ့ငါစော်ကပုံမိုက်တယ်ဟဲ့ငါစော်ပုံမိုက်တယ်အဲမင်းစော်တဲ့ငါစော်ကပုံမိုက်တယ်ဟဲ့ငါစော်ပုံမိုက်တယ်ဟေးမင်းစော်တဲ့ငါစော်ကပုံမိုက်တယ်ဟဲ့ငါစော်ပုံမိုက်တယ် Yeah